ဒုတိယကြိမ်ဖွဲ့စည်းပုံပြင်ဆင်ရေးအတွက်မက်လ၁၀ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့ပြည်ထောင်စုလွှတ်တော်မှာမဲပေးဆုံးဖြတ်ခဲ့တဲ့အခါမှာတော့တက်မတော်ရဲ့အခန်းကဏ္ဍကိုရှော့ချမဲ့ပုံမှန်တွေကိုပြင်ဆင်နိုင်ခြင်းမရှိဘဲပုံမှန်၁၄ခုထဲကနေမတန်ဆွမ်းတဲ့ဆက်ဆက်တဲ့ပုံမှန်၂ခုကိုပဲပြင်ဆင်ဖို့သဘောတူညီချက်ရရှိခဲ့ပါတယ်။မဲခွဲဆုံးဖြတ်မှုရလဒ်နဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်ဒေါက်ခင်ဆန်းလန်ကယခုလိုပြောပါတယ်။ပုံမှန်၃၀နှစ်ကာလနဲ့ခါခွေးရတော့ဟိုအဓိကကတော့မတန်မဆွမ်းလို့ရေးထားတဲ့အမှုတွေကိုဟိုဒါကျွန်တော်တို့မတန်ဆွမ်းဆိုတဲ့စကလုံးလေးဒါလေးကျွန်တော်တို့ဒါအိုမင်းမဆွမ်းဆိုတာဟိုလေဟိုအဲ့ဒါတွေကိုလေကျွန်တော်တို့ဒီစကလုံးလေးတွေပဲပြင်လိုက်တာပဲဖြစ်ပါတယ်အဲ့တော့ဟိုပေါ့နော်ဒါကျွန်တော်တို့ပေါ့နော်ဒါအပြင်မှာရှိနေမတန်ဆွမ်းနေရတော့ပွဲစည်းပုံခြေကံဥပဒေရေးအပေါ်မှာအခြေခြေကံဥပဒေရေးအထဲမှာပေါ့နော်ဒီလိုမျိုးတွေမတန်ဆွမ်းများကိုနိုင်ငံတော်ဘက်ကနေပြီးတော့မှမာနေပြီးတော့ဒီလိုကြီးဆိုင်ပြီးတော့ပွဲစည်းပုံခြေကံဥပဒေထဲမှာမတန်ဆွမ်းလို့ရေးပေးတယ်ဆိုတဲ့အတွက်ကြောင့်တော့ဟိုအပြင်ကပုတ်ပေါ့နော်ဒါမတန်ဆွမ်းများအတွက်ကတော့ဝန်သားအားရစီအဖြစ်စီရတော့ရှိရဲသို့တော်လည်းပဲပေါ့နော်ဒါနိုင်ငံတော်ရဲ့ပြည်ဝင်ပြောင်းလဲရေးမှာပွဲစည်းပုံခြေကံဥပဒေကြီးတစ်ခုလုံးပြင်တဲ့အထဲမှာတော့ဒါအသိပ်ပြီးတော့အဓိကကျတဲ့ပုံမှန်မဟုတ်ဘူးလို့ကျွန်တော်တို့ကတော့ဒီလိုလေးမြင်ပါတယ်ပွဲစည်းပုံလုံလောက်တဲ့မဲရေးအတွက်ဖြစ်တဲ့85ရာခိုင်နှုန်းသောထောက်ခံမဲရခဲ့တဲ့ပုံမှန်တွေကတော့ပုံမှန်30နှစ်ကာကြီးပြဋ္ဌာန်းချက်မှာပါဝင်တဲ့အိုမင်းမစွမ်းဆိုတဲ့သကယ်ရအစာတက်ကြီးရုံများလို့အစာလို့ပြင်ဆင်မှုနဲ့မတန်မစွမ်းဆိုတဲ့သကယ်ရကိုမတန်စွမ်းလို့များလို့ပြင်ဆင်မှုသဘောတူခဲ့တာဖြစ်ပါတယ်အလားတူပါပဲပုံမှန်30နှစ်ခါရဲ့ပြဋ္ဌာန်းချက်မှာပါဝင်တဲ့မတန်မစွမ်းသကယ်ရအစာမတန်စွမ်းလို့ပြင်ဆင်မှုအတွက်လည်းလွတ်တော်အမှတ်85ရာခိုင်နှုန်းကျော်ကသဘောတူထောက်ခံခဲ့တာဖြစ်ပါတယ်ပထမနေ့ဖွဲ့စည်းပုံပြင်ဆင်ရေးမဲခွဲမှုရလဒ်ဟာပြည်သူတွေမျှော်လင့်ချက်နဲ့တထက်တည်းမကြသလိုအချုပ်ပုဂ္ဂိုလ်တွေရဲ့စိတ်ဓာတ်တွေဟာအရင်ကလိုပဲမပြောင်းလဲလဲရှိနေသေးတယ်လို့ဒေါက်ခင်ဆန်းလန်ကပြောပါသေးတယ်ပထမချိန်ပြည်တော်ကပြည်ဒါလွတ်တော်ကြီးတွေဝင်ခဲ့တဲ့ကလည်းပြည်သူလူထုကဒီဖွဲ့စည်းပုံခြေခံမှုကိုပြင်ဉင်နေတယ်အခုလည်းဒါပြည်သူလူထုတွေပြင်ဉင်နေဒီကနေ့ဆိုရင်မြန်မာနိုင်ငံတနေငံလုံးမှာရှိတဲ့ပြည်သူလူထုတွေကဒီဖွဲ့စည်းပုံခြေခံဥပဒေရဲ့အပေါ်မှာဘယ်လောက်ထိဟိုပူးပေါင်းပါဝင်ဆောင်ရွက်ကြပြီးတော့ပြင်ပေးကြမလဲလို့ညှော်လင့်နေတဲ့အချိန်မျိုးမှာပြည်သူလူထုတွေရဲ့ညှော်လင့်ချက်နဲ့တော့တထထဲတော့မကြဘူးဒါတော့ဟိုအရင်တုန်းကလည်းဒီစိတ်သက်တည်းကမပြောင်းလဲခဲ့ဘူးခုလည်းမပြောင်းလဲဘူးအဲနောက်လည်းပြောင်းလဲနိုင်ဖို့ရတော့ကျွန်တော်တို့ဆက်လက်ပြီးညှော်လင့်ရအောင်တဲ့ဘောမှာရှိပါတယ်ပုံမှန်16ခုကိုမဲခွဲဆုံးဖြတ်ခဲ့တဲ့ပထမနေ့မှာတော့လွှတ်တော်တရားခွင့်ရှိသူ654ဦးရှိတဲ့နဲ့ကိုယ်တည်း633ဦးတက်ရောက်ခဲ့ပြီး22ဦးခွင့်တိုင်ကြခဲ့ပါတယ်ဖွဲ့စည်းပုံကလည်းကပုံမှန်436ကာကြီးပုံမှန်436ခါခွင့်နဲ့ပတ်သက်တဲ့ပုံမှန်တွေကိုပြင်မဲ့ဆိုရင်အနည်းဆုံးကိုယ်တည်း491ယောက်ထောက်ခံမဲ့ပေးရမှာလည်းဖြစ်ပါတယ်ပထမနေ့မဲခွဲဆုံးဖြတ်ချက်ရလဒ်တွေရပုံမှန်5အတွက်ထောက်ခံမဲ236မဲပုံမှန်6ကာကြီးတွေထောက်ခံမဲ414မဲပုံမှန်6စာလုံးတွေထောက်ခံမဲ414မဲပုံမှန်9အတွက်ထောက်ခံမဲ413မဲပုံမှန်8အတွက်ထောက်ခံမဲ414မဲပုံမှန်14အတွက်ထောက်ခံမဲ404မဲပုံမှန်19ခါခွေးအတွက်ထောက်ခံမဲ401မဲပုံမှန်20ခန်းငယ်အတွက်ထောက်ခံမဲ403မဲပုံမှန်26ကာကြီးအတွက်ထောက်ခံမဲ395မဲပုံမှန်32ကာကြီးအတွက်ထောက်ခံမဲ984မဲပုံမှန်32ခါခွေးအတွက်ထောက်ခံမဲ986မဲပုံမှန်39အတွက်ထောက်ခံမဲ406မဲပုံမှန်40ခါခွေးအတွက်ထောက်ခံမဲ402မဲနဲ့ပုံမှန်40ခန်းငယ်အတွက်ထောက်ခံမဲ343မဲရရှိခဲ့တာလည်းဖြစ်ပါတယ်